ပါနိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါနော明白了吧အားလုံးမင်္ဂလာပါနော်နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါဒီနေ့ကကိုဗစ် -19 စစ်ဆေးတာက1024ယောက်ကျွန်တော်လည်းသတင်းထုတ်ပြန်ပေးတယ်ဘာကြောင့်လဲဆိုတော့တချို့ကြည့်တဲ့လူတွေပေါ့နည်းနည်းပို့ပြီးတော့မှတတိပြုမိအောင်ပေါ့စတစ်က3000နီးပါးဗျ2969ယောက်တော်တော်များလား2969ယောက်ဆိုတော့3000မပြည့်တပြည့်ပဲရှင်နေတော့တိတ်မကောင်ကျွန်တော်တို့တေးချာခရီးဆိုင်အောင်ကုဆတ်နှုံနဲ့တောက်ဆောက်တက်နေတယ်သူအလေးထားမယ်ကျွန်တော်တို့ COVID-19 ကအလေးမထားရင်ဒုက္ခရောက်သွားမယ်အလေးမထားဘူးဆိုရင်ကျွန်တော်တို့ဒုက္ခရောက်သွားမှာနော်ဒီမှာဟိုသက်ပေါ့မနေ့ကပြောတော့ကျွန်တော်လည်းအရင်ဆူဆူရောမပြောခဲ့ပါဘူးမနေ့ကတော်တော်ထိတ်ထိတ်သိသိပဲဘသူ့မှာလည်းတိတ်ဥစ္စာမဖြစ်ပါနဲ့ဒါပေမဲ့မနေ့ကျတော့မရှိတော့ဖြတ်ချဥစ္စာ report ထိတယ်ထင်တယ်ကြည်ဟာအဲ့ဒါဟိုကလေးတယောက်ကသူကအမြဲတမ်း download ဆွဲထားပြီးတော့သူပြန်တင်ပြီးတော့ဥစ္စာဖြစ်တာတကယ်တမ်းကျတော့အဲဆူဆူရောလည်းတခုမှမပြောတာဟိုတိုင်းပြည်ကဒီပဲကာလာဇုံပေါ့ဝါဇိုင်းနိဗ္ဗာန်အကုန်လုံးကောင်းမှုပဲပြောတာကျွန်တော်မနေ့ကတော်တော်ထိတိမ်နေသိမ့်ပြောတာ။ဘာမှမကြိုက်လို့လည်းမသိဘူး။ Facebook က Facebook ကလည်း तू ကဒီ तू ဒီမှာဒီ Facebook team က energy အစိုးရလက်ထက်က तू လူတွေ तू ထဲ့တာတော့အဲ့ဒီဇက်လန်ကနေဒီမပြောက်ဖြစ်။ဒီမှာမင်းဆွေတရားပို့ထားတယ်သူကဘာပို့တာလဲဆိုတော့လာဆိုးကပါတဲ့လာဆိုးကတော်တော်အခြေအနေဆိုးတယ်နော်ကျွန်တော်အဲ့မှာ positive luna ဆေးရုံမှာရှင်းလိုက်သူဟိုတနေ့ကပြောတယ်သူအဲ့ဟိုလော့ရောင်းချလာအခုအဲ့ဒီ positive luna ကောင်းပြီးတော့ပြန်ရှင်းလာတယ်ပြန်ဆင်းလာတော့သူကဗာပြောတာလဲဆိုတော့ဒီရှေးအောင်မှာပေါ့နော်သူပြောတာတဲ့အတိုင်းပဲဖတ်ပြလိုက်တာကောင်းပါလာစုကဗာတဲ့ကျွန်တော်အိမ်မှာ positive luna ရှေးအောင်ကဆင်းလာပါပြီတဲ့ရှေးအောင်ကြီးမှာအသေးအတန်ဖြစ်တဲ့ luna ပြောရအောင်အသေးအတန်ဖြစ်တဲ့ lunaကူရဲ့ quantity မှာအနံပြောက်သူထားတယ်တဲ့သူရေးတာကျွန်တော်သူရေးတာကျွန်တော်နားလဲတာဒီလိုဗျဟိုဥစားပေါ့ဒီဝန်မ်းမလုံလောက်တာတော့မှန်တယ်သို့တော်လည်းဒီ luna အချင်းချင်းပေါ့ quantity luna အချင်းချင်းအဲအဲ့ဒါမျိုးသူတို့သွေးပေါက်ချိန်တာတော့ပါဗျာသူတို့အချင်းချင်းလှုပ်လို့ရတာတွေသူတို့လှုပ်တာပေါ့နော်အဲ့ဒါမျိုးပေါ့ကျမ යි အချင်းချင်းပြန်ဆောင်းဆောင်းကြတာပါဒီ quarantine မှာရှိနေတဲ့အချင်းချင်းနောက်တစ်ခုကဒီထမင်း3နှစ်တွေ့တယ်တဲ့ဟင်းလည်းကောင်းပါတယ်တဲ့လူအပ်တာမှန်သမျှအကုန်လုပ်ပြပါတယ်တဲ့နော်
ရှိတဲ့အင်အားနဲ့သူတို့လိုအပ်တာမှန်တယ်များအကုန်လုပ်ပြီးပါတယ်တဲ့ဒီဒီကျမ်းမာရေးဝန်ထမ်းတွေရတယ်နော်အဲလိုသူပြောတယ်ဒီနိုင်ငံတော်အစိုးရကလည်းသူနိုင်တဲ့ဝန်ထမ်းပေါ့နော်သူ့မှာရှိတဲ့အင်အားနဲ့သူအကောင်းဆုံးဖြစ်အောင်ကြိုးပမ်းဆောင်ရွက်ပေးနေတာပေါ့နော်ဒါလေးသူပြောပြအဲသူပြောတာကတော့ဟုတ်မဟုတ်တော့မသိဘူးဒီမှာဒေါ်စုအစိုးရလက်ထက်ကအလွဲသုံးစားလုပ်တဲ့အလှကံနဲ့လည်းငွေတွေပြန်အသုံးချရင်ကောင်းမယ်ပြောရေးပါတယ်အဲ့ဒါကတော့ကျွန်တော်လည်းသိချာမသိအဲ့လိုပေါ့သူအဓိကကျွန်တော်သိစေချင်တာကအခု COVID-19 ဖြစ်ကြတယ်တနိုင်ငံလုံးမှာဖြစ်တဲ့ကကြတော့ဒီကျန်းမာရေးစောင့်ဆောင်မှုမှာကျွန်တော်တို့ဝန်ထမ်းတွေမလုံလောက်ဘူးမလုံလောက်တဲ့အခါကျတော့ quarantine ဝင်တဲ့တချို့ဟိုဒီ positive ကလည်း positive ပေါ့လေဒီဘက်က quantity တွေကလည်းရှိတာသူတို့အချင်းချင်းပြန်ပြီးတော့စောင့်ရှောက်တာပေါ့ဟိုနောက်တော့ကဒီအဖျားတိုင်းတာတို့သွေးပေါင်တိုင်းတာတို့စသဖြင့်သူတို့နိုင်တာလေနောက်တစ်ခုကအဲနိုင်ငံတော်အစိုးရနဲ့ဒီကျန်းမာရေးဝန်ထမ်းတွေကလည်းသူတို့မှရှိတဲ့အင်အားနဲ့သူတို့အကောင်းဆုံးစောင့်ဆောင်မှုပေးတာပေါ့နော်သူတို့အပင်ပန်းခံပြီးတော့အဲ့လိုမျိုးသူပြောချင်တယ်နောက်တစ်ခုကထမင်းသုံးလက်ကျွေးတယ်ဟင်းကောင်းတယ်အဲ့လိုမျိုးပေါ့ဆိုတာကနိုင်ငံတော်အစိုးရနဲ့ဒီနိုင်ငံတော်ထမ်းဆောင်နေတဲ့ကျန်းမာရေးဝန်ထမ်းတွေကတော့သူတို့မှရှိတဲ့အင်အားနဲ့ပဲသူတို့အစွမ်းကုန်အဲကြိုးစားပေးနေတယ်လို့သူပြောချင်တာเนาะအဲလိုပဲသူမနေ့ကအဲ့ဒါသူသက်ပို့တာတိုက်ဆိုင်သွားပဲနောက်တစ်ယောက်ကကျွန်တော်ပို့တယ်ဗျာတချို့တော်တော်များကျွန်တော်လည်းအဲ့ဒါကိုပြန် share တာတီရကို share ဝင်မှရေးတယောက်ဗျာဟိုကတော့သူကိုဗစ်ကူးစက်ခံရတယ်လို့ပြောတာသူဟိုဆရာဝမကြီးခွဲစိတ်အထူးကုသလာပါလိမ့်မယ်နော်သူစီရီယံလောက်တဲ့အကြောင်းသူတို့ဘလို့တိုက်ပွဲဝင်မယ်ဆိုတဲ့အကြောင်းအဲအဲ့ဒါမျိုးကြီးတချို့နားထောင်ပါလေကျွန်တော်လည်း share တာဆိုတော့နားထောင်ပြီးတော့တော်တော်စိတ်ပြတ်သွားကျွန်တော်လည်းသူတို့ကတော့လေဒီလိုပေါ့လေသူတို့ရဲ့တော်လန်ရေးလမ်းကြောင်းကြီးကသူတို့လုပ်နေတဲ့အလုပ်တွေသူတို့မှန်တယ်လို့တော့သူတို့ယူဆတာပါဒါတော့လူတွေကတော့ဒီလိုပါပဲကိုလုံးတဲ့အလုံးမှန်တယ်လို့ထင်ကြတာမှန်တယ်မှားတယ်ဆိုတာကတော့ကိုဆုံးဖြတ်လို့မရဘူးကိုကလုံးလို့ပဲရတာဆုံးဖြတ်မှာတခြားလူကဆုံးဖြတ်မှာပမိုင်းဆိုတာလည်းလူပဲကိုကလုံးလို့ပဲရတာကိုရေးချင်တိုင်းရေးလို့မရဘူးတခြားလူကရေးမှာအဲ့လိုတော့ရှိတယ်နောက်တစ်ခုကကျွန်တော်တို့ကအချိန်အခါကိုလည်းနားလည်ဖို့လိုတယ်အချိန်အခါဆိုတာကဘာလဲဆိုတော့အဲတခြားဦးနာတော့ဒီ COVID-19 ပြဿနာမရှိဘူးဆိုလို့ရှင်ဒီစီရန်လောက်တာတွေပါလေကျွန်တော်တော့တိတ်အပြစ်မပြောလို့ပါအချိန်အခါကလည်းသိရအောင်မလို့ကျွန်တော်တို့ရဲ့အချိန်အခါကဒီကတ်ယောဂဖြစ်နေတဲ့ကာလကြီးမှာဒီဆရာဝန်တွေကအဲ့လိုမျိုးပြည်သူပဲကိုဦးစားပေးမငဲ့ပဲနဲ့သူတို့ရဲ့နိုင်ငံရေးပေါ့သူတို့ရဲ့တော်လှန်ရေးသူတို့ရဲ့ယုံကြည်ချက်ကြီးကိုဦးစားပေးပြီးတော့မှအခုလိုမျိုးနားတော့သူပြောတဲ့အတိုင်းသူပြောနေတာပေါ့နော်ကျွန်တော်နားတော့တော်တော်စိတ်ပြတ်သွားသူနားမလဲတာတခုရှိတယ်ဗျအဲ့ဒီအမျိုးသမီးလူသားဒီလိုပါတချို့ကပညာတတ်တယ်ပညာတတ်တယ်ပေါ့ဗျအတွေးခေါ်တွေကတောင်းတောင်းမတူကြဘူးပေါ့အဲပညာတတ်ပြီးဟိုဟိုစားအသိဉာဏ်နဲ့လို့တော့မပြောလို့ပါဘူးတပါးဆိုတော့သူလည်းသူယုံကြည်ချက်နဲ့သူပါဒီ young ဒီ jet ပေါ်မှာမှားတဲ့မှန်တယ်ဆိုတာကကျွန်တော်ကဒီအချိန်အခါပေါ့ကိုရင်ဆိုင်နေရတဲ့အချိန်အခါပေါ်မှာကြည့်ပြီးတော့မှဘသူပဲကိုငဲ့လဲဆိုတော့ဦးစားပေးပေါ့ priority ခွဲရမှာကိုလောရတစ်ခုကိုလှုပ်လိုက်လို့ရှိရင်ဘသူကပို့ထိမလဲဆိုတဲ့ကိစ္စကိုကျွန်တော်တို့ engineer တွေမှကြတော့သူကဒီပြဿနာတစ်ခုပေါ့ဥမာအဲ design တစ်ခုတွက်တာဆိုရဲ့ဒီ concept တစ်ခုကိုစဉ်းစားတာပဲဖြစ်ရကျွန်တော်တို့ကခုနကတော့အဓိကကဒီအကျိုးအပြစ်ပေါ့ advantage disadvantage အဲ့ဒီနှစ်ခုကိုရှင်ရတယ်ကျွန်တော်တို့ကလမ်းကြောင်းလေးအများကြီးဟို concept တွေအများကြီးစဉ်းစားမယ်စသဖြင့်ပေါ့အဲ design တွေအများကြီးစဉ်းစားမယ်ဒါပေမဲ့ဘယ်ကောင်ကစိုးကျိုးပုံများလဲအဲကောင်းကျိုးပုံနဲ့ပုံများလဲဒါမျိုးတွေပေါ့ဗျာဒီအကြောင်းတရားတွေအဲ့လိုမျိုးစဉ်းစားရအဲ့လိုစဉ်းစားမယ်ဆိုရင်အခုကျွန်တော်တို့ရဲ့ကာလမှာဒီဆရာဝန်တွေစီဒီယံလုပ်တဲ့ဆိုတာကတကယ်တမ်းကျတော့အချိန်အခါအဖြစ်ကကျန်းမာရေးပြဿနာတက်နေတဲ့အချိန်
เนาะนอกจากบ่าวสิ้นซ้ํามาเลยสรุปกูว่าบดุกูที่ไก้เสร็จจินน่ะแหละเอ่อด่านอยู่บ่เอ่อตัดมาတော့ด่านอยู่บ่เอ่อนายงานรออสูยะตู้ที่ไก้เสร็จจินน่ะล่ะอืมกูเอร่าลงไล่ลูกตู้ตะเกที่ไก้ตัวล่ะเอร่าสรุปเนาะด่าเอ่ออเปิ้มหมอกูบ่าขอมั้ยด่าไม่ยุ่ยติ้งลูกจนเราไม่เปียวลูกบาบาเลยสรุปตู้ยีมันจะออมเนี่ยน่ะตัวดิแลนะไก่ป่วยสิตัดมาတော့ तू ठी ไก่เสร็จจินน่ะเอ่อนาซากะซะเสร็จบ่อสูยา तू ठी ไก่เสร็จจินน่ะ तू เอลุลงไล่ตะเกเลย ठी ไก่เด้สู้ยินด่างาจนอเป็ดตู้ตู้ด่าไม่เลิกติ้งโลไม่เปียวโลตะเกนั้นจ้ะรออะกูจ้ะรอ ठी เลยไม่ ठी ไก่บิตัดมาတော့ละบ่าผิดตัวบ่หูจนเปียวจินน่ะอสูยานาซากะละเปี่ยวจ้ะบ่หูกูเอมูลาจีมันจักกะบลูมาบ่ามาอจูบ่ผิดทุအကျိုးမပြည့်တုံတာအတပိုင်းဒီဘက်မှာကဘာမှမဆိုင်တဲ့ပြည်သူကကိုရွေတဲ့လမ်းကြောင်းကြောင့်ပြည်သူကခုနကတော့ကျွန်တော်ပြောတဲ့အလကားနေရင်သိနေရဆိုတော့ကိုယ့်ရဲ့ professional နဲ့လည်းတွားပြီးတော့မှအဲဘာခေါ်လဲကိုတကယ်လောက်ရမယ့်အလုံးနဲ့လည်းဆန့်ကျင်ဘက်တော့ဖြစ်နေတာကိုကအသက်ကြီးရမှာအခုကျတော့ဒီမှာလူတွေအနာရောဂါဖြစ်ပွားတယ်ဒုက္ခရောက်နေတာကိုကယ်တင်ပေးနိုင်ပါလက်နဲ့ကိုယ်ရစွမ်းအားတွေကိုယ်ရခွန်အားတွေအင်အားတွေထည့်လို့ရနိုင်ပါလဲနဲ့မထည့်ဘူးဆိုတော့ဒီမှာကပြည်သူကလည်းတတိကိုက်နေတယ်ဆိုတော့ဘာမှအကျိုးမရှိဘူးကျွန်တော်ပြောချင်တာကဒီကျမရေဝန်ထမ်းတွေရဲ့အခုစီရင်လုပ်နေတဲ့ကိစ္စကဘာမှအကျိုးမရှိပြည်သူကိုလည်းထိကိုက်တယ်သူပြက်စီစီလို့တဲ့ဒီတက်မတော်ကလည်းဘာမှဖြစ်ဝဖြစ်ပြက်စီမှာမဟုတ်ဒီနသကားဆိုတဲ့အစိုးရကြီးကလည်းလက်စီအစိုးရကလည်းသူပြောက်ပြောက်ကြအောင်မဟုတ်သူသူတို့လုံးလုံးပြောက်ကြအောင်မဟုတ်ตัวดูอ่ะคุณน่ะတော့อ่ะดูเล่ามาอซีซินนี่บ่ยีกอกเว้ยปัญญาต้ายมีเนี่ยเอาแท้มั้ยยีกอกเปลี่ยนจิตป่ะมั้ยพี่เนี่ยนายในปาร์ตี้อสูยาสะสะเฉยบ่เปียด่าမျိုးตูอานาลอยตูอ่ะตูเปลี่ยนฉิงมามาเว้ยสิล่ะดีโลโกลตอขะมะรุตอลันยีลงโลบามาตูไม่ผิดตัวสรอกอ่ะแฟแฟก็สินสายบามาอจูไม่ชื่ออยู่ในเคสอ่ะโหเอ้าดีปัญญาแต่เตี่ยวก็ไอ้โลลงเนาะจนตลอดเออโอซาผิดตัวบาญาแล้วตัดมาတော့သူတို့ကစွတ်စွဲလူตัดတာတို့ပါတကယ်တမ်းကျတော့စစ်သားစစ်သားဆိုတာခက်ရရင်ပြောလို့ရှိရင် तू อ่ะလူตัดဖို့တင်လာတာပဲလေ तू ရဲ့အတတ်ပညာလူตัดဖို့ပဲလူตัดဖို့ဆိုတာကတွေးသမားလူကိုလိုက်ตัดဖို့မဟုတ်ဘူးတိုင်းပြည်အန္တရာယ်ရန်ဆွဲလူကာပွဲဖို့တိုင်းပြည်မပြုတ်ခွဲမပြက်စီအောင်နိုင်ငံတော်အချုပ်အခြာအာဏာလွတ်လပ်ရေးမဆုံးဆုံးအောင်ဆက်သဖြင့်ပေါ့ဒါတွေကိုအကွယ်ပေးဖို့ပြည်သူတွေရဲ့အသက်အဝယ်စည်းစိမ်ကိုဟလာအကွယ်ပေးဖို့အဲ့ဒီတော့သူကလူတတ်တဲ့ပညာကိုတင်လာတာဘာကြောင့်လဲဆိုတော့တိုင်းပြည်ကိုအဲ့လိုမျိုးကျူးကျော်လာမဲ့လူတွေတိုင်းပြည်ကိုအဖျက်မှောက်လုပ်မဲ့လူတွေခင်ဗျားတို့နားလည်အောင်ပြောမယ်သဘုံသကံနေပေါ့ဗျာတောင်းကျမ်းသူတွေကိုနှိမ်နှင်းဖို့အတွက်သူကလူတတ်တဲ့ပညာကိုတင်လာတာသူအလောက်ကလူတတ်တဲ့အလောက်ပဲဒါကသူ့ရဲ့သူလုံးရမယ့်အလုံးနဲ့သူလုံးနေတဲ့အလုံးကဒါဘာပဲပြောလေသူကိုစားဖြစ်တာအရေးကြီးတာကတော့ဘာမှမဆိုင်တဲ့အပြစ်မဲ့တဲ့ပြည်သူတွေကိုလိုက်မတတ်နေဘူးလို့လို့တာပေါ့ခင်ဗျားတို့အခုပြောအောင်မယ်အပြစ်မဲ့တဲ့ပြည်သူတွေကိုတတ်တယ်ပြောအောင်မယ်အပြစ်မဲ့တဲ့ပြည်သူတတ်တယ်ကျွန်တော်သိပြီပေါ့ခင်ဗျားစဉ်းစားကြည့်လေကျွန်တော်လည်းအပြစ်မဲ့တဲ့ပြည်သူပဲခင်ဗျာအပြစ်မဲ့တဲ့ပြည်သူကိုတတ်တဲ့ဆိုအခုကျွန်တော်ဒီမှာတောက်တောက်ပြောနေတာ၄၅၆လားစီတဘောကအဲ့ဒါနူအတန်နေအပြင်ထွက်တယ်အဲ့တော့အပြစ်မဲ့တဲ့ပြည်သူတတ်တယ်ခင်ဗျားတို့ပြောအောင်မယ်အဲ့ဒီဒေါက်တာမကြီးကအပြင်းမဲ့တဲ့ပြည်သူတန်ကျွန်တော်သိပြီပေါ့ဘာလို့ကျွန်တော်ဒီမှာစကားပြောနေတာအဲ့လိုရှိတယ်လေပြည်သူ54တန်းအောင်ရှိတယ်55တန်းအောင်ဖြစ်သွားပြီအကုန်သိကုန်ပြီပေါ့မဟုတ်လေခင်ဗျားတို့တိုင်းပြည်ကိုမတီမငိမ်ပြက်ပြောင်းနာတော့အဖျက်အမှောက်တွေလုပ်တဲ့လူတွေကိုဒါတော့ခင်ဗျားဗလိုင်းပြစ်နေတာမဟုတ်ပြင်အကုန်သိကုန်မှာတကောင်မှတော့ကြာမဟုတ်ဘူး
ထိန်သိမ်းတယ်ခင်ဗျားတို့လူစုခွဲခိုင်းတယ်သူရဲ့ဒီအဓိကယုံနှိမ့်နေတဲ့မသက်တွေရှိတယ်သူကအရှင်းအတိုင်းအရှင်းတိုင်းသူကသူတဆင့်ညင်းသွားတာအဲ့ဒီမှာခင်ဗျားတို့အကြံဖက်ပြီးတော့ခင်ဗျားတို့တွေ့တဲ့အတိုင်းပဲလေပြန်ပြီးတော့မှ၄ခွာနဲ့ပြည့်တဲ့ဘာညာထိန်သိမ်းတာကိုအစည်းကမ်းမလိုက်တာကိုခင်ဗျားတို့အဲငင်းငင်းတော့ဆန္ဒပြလို့ရတယ်လေငင်းငင်းတော့ဆန္ဒမပြတာတော့ခင်ဗျားဒီတိုင်းတော့ထားတာလို့မရဘူးခင်ဗျားတို့တွေ့တာပဲဗျာပြီးခဲ့တဲ့ဟလာဖေဗူလာမတ်လမှာရန်ကုန်မြို့မှာပါဖြစ်သွားတယ်မြို့ပြည့်ကြီးလို့ဖြစ်သွားတာအဲ့ဒါငင်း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 ဟိုပါလဲဟိုအပြစ်မဲ့ပြည်သူလားအဲ့ဒါတွေလို့တာ never အဖိတ်စင်စီမှာပေါ့အဲ့ဒါကိုထိန်သိမ်းတာပလိုင်းလည်းမပြတ်ဘူးလိုက်ပြတဲ့အကုန်တေကောင်ပေါ့ကျွန်တော်ပြောတာအပြစ်မဲ့ပြည်သူတွေအများကြီးကိုစူပူဟောင်းလုပ်တဲ့လူတွေပဲဟုတ်လားအပြအမှောက်လုပ်တဲ့လူတွေပဲမီးဆိုးတဲ့ဟုတ်လားခင်ဗျားတို့သိပါတယ်ခင်ဗျားတို့သိနေမသိကြအောင်ဆောင်းတာသဘောကအဲ့လိုမျိုးရှိတယ်ဆိုတော့ကျွန်တော်ကဘာကိုမြင်စေချင်တာလဲဆိုတော့စစ်သားတက်မတော့သူ့ရဲ့မူလအလုပ်ကအဲ့ဒါပဲလူတက်တဲ့အလုပ်ပဲခက်ဆင်ဆင်ပြောခင်ဗျားတို့နားလဲအောင်ပြောရင်လူတက်တဲ့အလုပ်ပဲအဲ့တော့လူသတ်ဖို့တင်လာတဲ့ပညာကဟာလာတတ်တဲ့လူကိုတတ်တာကဒါတဘာဝကြတယ်ခင်ဗျားဆရာဝန်ဆရာဝန်ကခင်ဗျားလူသတ်ဖို့တင်လာတာမဟုတ်လားဟုတ်တယ်မဟုတ်လားခင်ဗျားတို့ဆရာဝန်နေလေဒါကျွန်တော်ကဟိုခြုံပြီးတော့ပြောတာပါဟိုကျမကြီးဝန်ထမ်းနေဒီဆရာဝန်နေလူကောင်းတွေလည်းအများကြီးရှိပါတယ်သူတို့ကိုမဆိုလို့ဒီဘုရားအပြည့်ကနေခုနကစီရီယံလုံနေတဲ့လူတွေပေါ့ကျွန်တော်ကတော်လိုင်းအင်အားစုတွေကျွန်တော်ကအပြည့်ပြောတာလည်းမဟုတ်ဘူးကျွန်တော်နည်းနည်းသုံးသပ်ပြတာပေါ့ခင်ဗျားတို့ဆရာဝန်လေဆရာဝန်ဆိုတာကလူတွေရဲ့အသက်ကိုကယ်ဖို့ပညာသင်တာလူသက်ဖို့သင်တာမဟုတ်ဘူးမတူဘူးစစ်သားနဲ့ခင်ဗျားတို့နဲ့မတူဘူးနော်စစ်သားတွေရဲ့အလုပ်ကခင်ဗျားအဲ့ဒီပြသမှာတောင်းញမ်းနေတယ်လို့တတ်ဖို့ပဲစစ်စစ်ပြောလူတတ်ဖို့ပဲဗောဗျာတတ်ဟုတ်လားခင်ဗျားတို့ကြတော့ဆရာဝန်အဲ့ဒါမျိုးမဟုတ်လေလူတွေအသက်ကိုကယ်ဖို့ခင်ဗျားတို့ပညာသင်လားခင်ဗျားတို့ကယ်လို့ရတဲ့လူကိုမကယ်ဘူးဒီတိုင်းနေရဆိုရင်ခင်ဗျားတို့သူများဖင့်ကိုအနဲ့ထိုးလိုက်လို့သူများအသက်ရှင်သွားမှာကိုခင်ဗျားတို့ကထိုးလို့ရနိုင်ရတာနဲ့မထိုးဘဲနဲ့ခင်ဗျားတို့ကညနေလွယ်ပြီးတော့နေလို့ပြေးသွားရင်ခင်ဗျားတို့အဲ့လူတတ်တာပဲတဏှပြည့်စရာမလိုဘူးခင်ဗျားတို့ကလှိုင်စင်ရလူတတ်တမာတွေဖြစ်နေပြီအတန်တိတ်လူတတ်တမာဆရာဝန်တွေအဲ့စီဗန်ဆရာဝန်တွေနားတော့ဟိုဒေါက်တာမပေါ့ဟိုဒေါက်တာမကြီးအဲဆရာဝန်မကြီးပေါ့အဲ့အမျိုးသမီးပေါ့ခင်ဗျားတို့ကဘာခေါ်လဲအတန်တိတ်လူတတ်တမာနားဆရာဝန်မဟုတ်တော့ဘူးခင်ဗျားတို့ကအတန်တိတ်လူတတ်တမာခေါ်မလားစိတ်တစားလူတတ်တမာလို့ခေါ်မလားခင်ဗျားတို့တခုတော့ခေါ်ပါအဲ့နည်းနည်းပြန်စဉ်းစားကျွန်တော်မဖွင့်ပြခြင်းလို့အဲ့ဒီအမျိုးသမီးရဲ့အဲ့ဒီဆရာမကြီးရဲ့ movie ဒီမှာကျွန်တော်ဖွင့်ပြလိုက်လို့ရသို့တော်လည်းမဖွင့်ပြပါအားလုံးတည်နေတာဆိုတော့ကျွန်တော်ပြောချင်တာဆရာဝန်နေကျွန်တော်မြစ်တရကန်ပြန်စဉ်းစားပါခင်ဗျားတို့ခင်ဗျားတို့ရဲ့အလုပ်ကအဲလူအသက်တွေကယ်ဖို့ဗျเนาะခင်ဗျားတို့လူတက်တဲ့ဆိုရင်တော့ခင်ဗျားတို့ဘာမှစင်ကြယ်လာပေးလို့မရနိုင်ငံရေးအကြောင်းလည်းလက်မပေးနဲ့ခင်ဗျားတို့ကလူတက်မဲ့အလုပ်တွေမဟုတ်ဟိုလူတွေမဟုတ်လူတက်ဖို့ပညာသင်တာမဟုတ်လူကဲလူအသက်တွေကဲတင်ဖို့ပညာသင်တာအဲ့ဒီအတွက်ခင်ဗျားတို့ရပြက်ကွက်မှုကြောင့်ပေါ့ခင်ဗျားတို့ရပြက်ကွက်မှုကြောင့်လစ်လျူပြူမှုကြောင့်အပြည်သူတွေအခုတော်တော်များများအခုပေးနေတယ်မတည်သေးမနဲ့ဆိုတော့ခင်ဗျားတို့ကလူတတ်တမာတွေပဲအဲ့ဒီလိုတတ်တဲ့အတွက်ခင်ဗျားတို့ဘာစင်ကြီးမပေးလို့မရဘူးစင်ကြီးပေးလို့မရဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့ကလူသားမဲ့လူတွေမဟုတ်လို့လူကိုပဲကယ်ရမှာခင်ဗျားတို့ဘာပဲဖြစ်ဖြစ်နိုင်ငံရေးပါပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကဘာစင်ကြီးပဲဖြစ်ဖြစ်စัจကြဝဠာစင်ကြီးပဲဖြစ်ဖြစ်သဘောရရခင်ဗျားတို့ရဲ့အလုပ်ကလူကယ်ရမဲ့အလုပ်ပဲအခုကျတော့ဘာမဟုတ်တဲ့ပြဿနာလေးနဲ့ခင်ဗျားတို့ကเออหลุดตัดเนี่ยอ่ะเออเค้าเนี่ยก็สินเจไปอยู่มั้ยနိုင်ငံရေးပါဖြစ်တယ်ညာဖြစ်တယ်ဟိုဘာမစินเจไปလို့မရခင်ဗျားတို့စินเจไปလို့မရစစ်သားတက်หลุดตัดอ่ะခင်ဗျားအကြောင်းပြချက်ရှိတယ်ငါနိုင်ငံကာကွယ်ဖို့ငါတိုင်းပြည်တည်ငြိမ်အေးချမ်းဖို့
งานไหนงานลุลายีมาส่งส่งบุตูลูกแอนตาดูมาสิ่งที่เป็นลูกแอนจะเอาไปจะเชื่อเขามีอะไรสิ่งของมันไม่เชื่อเอาแต่พ่อพ่อวุ่นเอาไปจะรอมาไว้เออเสียวันนี้ซีเรียนเสียวันนี้ป่ะเนาะซีเรียนเราได้เสียวันช่วงนั้นเราเจอเสียอะไรโอ้ยอะไรไปเลยโอ้ยซีอุนามาตัวอะไรเปลี่ยนซีก็มาอย่างนี้เลยเออเราโอ้ยบ่เออเราปุจจมุจีกิจการจันโอกิจการจันโอสุเอนะก็ลงเออทำให้หัวใจขวบไปมาปีอบใจก็เราสูเรลุยเปลี่ยนสามารถได้หน้ารูปารูบาลเอเปียนซีกันนี่บาลีสั่งอะไรลูกบาลเอเปียนซีกันนี่มาตัวไทยลูซินซีเรียปัญญาเรเปียนซีกันไทยซีกันมาไปด่าลูกบาลซีกูตาเวนเลมมารีบาลเลยสามาเลมมารีบาลเอากงเต็มไปบ่ปีด่าเมาชอบมาทุโรบาลเลยสุดหรอจันนรวดลูกบ้าวันเต็มใจแต่ช้าชีนี่มาดูจันนรมาเดียวดีโควิดไนน์ดีมาชีบันเนี่ยนายงานยิบยัดนั่นแต่พี่นี่เลยส่วนอ่ะจันนรขมยารู้โอ้ที่เราเต็มมาเดียวคู่อาญาจันนรรู้ได้ไม่ดีอ่ะแต่ช้าได้ไม่เลยสักนายกันสุดกระบายอ่ะโควิดไนน์ดีเนี่ยนายงานไหนเที่ยวขยาวจันนรรู้ว่าที่นายงานยิบยัดนั่นว่าลาบิโอส่งพี่สินาจิสู้ยิบยัดนั่นนักคู่พี่ตัวช่วงลูกเราขมยารู้ลูกเราไปตะเกียร์นะจ้ารู้ขมยารู้ว่าจ้าอนาคตีน่าอุดปารู้แต่มีขมยารู้ว่าพี่โอ้ไหมไอ้ที่สั่นเลยอะไรพี่โอ้เนี่ยขมยารู้ว่าอะไรผู้จ้าเจ้าสาวเชียงจันเนี่ยไม่รู้ว่าไม่ยาวว่าผู้จ้าพี่ดาวมาผู้มาพี่โอ้เจ้าหนูพี่ขมยารู้ไม่ซื้อแต่ขมยารู้ไม่จีดอ่ะเนาะไม่ซื้ออะไรไม่กังวลอย่างตะเกียร์นะจ้ารู้ตัวที่เลี้ยงตัวช่วยได้ไหมตัวมาดิโลซีซั่นนี้นกูเรียนน่ะชื่อได้ทีนึงชื่อได้ทีนึงไม่รู้ชื่อนี่ล่ะเว้ยเนาะดิโลขึ้นล่ะดิโลลงมั้ยสุดแล้วกิจาถ้านกูเรียนเนี่ยอะหมายပြောได้สกาลเลยสุดเนาะแพลน A B C บ่เปียดิโลนี่เนี่ยตั๋วเราถ้าแพลน B เว้ยดิโลမျိုးผิดอ่ะตลอดๆแค่แต่เปียเจนเราอ่ะตะเด็นมาជីไล่เองทีนี้ไอ้ไอ้เจ้านี่เว้ยเนเน่ပြောไล่มาทีนี้ทั้งสองตะแหงมาជីไล่รู้ซิ่งไอ้นี่มาอกูมีด่าเลยบาดิสุรู้ซิ่งตู้เนี่ยขวัญเสร็จดิไล่ไล่เนี่ยเอเนรี่อ่ะหลุดออกกูซะเลยดิเว้ยก๋องซ่องเนาะเนาะสยามជីไล่เอเนรี่อ่ะหลุดออกกูซะเลยดิเว้ยจันทร์รู้ตลอดกั่นซูเลยครับญาติรู้2015ก็จันทร์เลยป่าเลยไอ้เดี๋ยวมาจันทร์เลยป่าเลยน่ะ2015 energy เมเทไล่ได้แต่มาจนเราเลยป่ะตะยะกะไม่กล้าให้หลุดเลยจนเราเลยป่ะจนเราอสูรตะยะโตตื่นไล่ทีน่ะเปรหมะตะบงตะพั่วก้าวตื่นไล่อ่ะဖြစ်နေပါလဲဆိုတော့อสูรล่ะလို့ว่าတယ်ตะบงစိတ်ပဲเนาะหลุโซတွေကိုကျွန်တော်တို့ก็ตัดติ่นပြီးတယ်2015ตัดတော့กั่นဆိုတော့ပါကြောင့်လဲဆိုတော့အခုကြည့်လိုက်ရင် energy လွတ်တော့ကိုယ်စလေတွေကြီးပဲတပုံထားဖို့လုပ်လာဥမာဘသူနဲ့ဆက်သွဲဘလို့သူတို့ကဒီတပုံထားမဲ့ကိစ္စကိုကြိုတင်စီစဉ်လာတာပဲအစိုးရသာလုပ်နေတပုံထားမဲ့ကိစ္စကိုသူတို့က plan ဆိုရယ် plan B အနေနဲ့ထားဘလို့လူတွေလည်းမသိဘူးတတော်ဆိုးတယ်ပြန်စဉ်းစားကြည့်ကြတူတူချင်းချင်းပြန်စဉ်းစားကြည့်ကြအစိုးရဖြစ်နေပြီတပုံထားဖို့ plan ဆွဲထားရဲဆိုတော့ဘယ်လောက်ဆိုလဲဆိုစဉ်းစားခင်ဗျားတို့ဒီဒီမိုကရေစီလမ်းကြောင်းတော့တင်ပြီးလိုက်ပြီလေဒီလိုပဲကိုပါတီနိုင်လိုက်အစိုးရဖြစ်လိုက်ဒီပါတီနိုင်လိုက်အစိုးရဖြစ်လိုက်ညွန့်ပေါင်းဖြစ်လိုက်စသဖြင့်ပေါ့ဗျာဒီလိုမျိုးပေါ့ဒီလိုပဲသွားနေတာပဲဒီမိုကရေစီစနစ်မှာဒီလိုပဲသွားနေတာကိုတသက်လုံးသမ္မတဖြစ်ရမလို့ကိုပါတီတသက်လုံးအနိုင်ရမလို့မဟုတ်တဲ့ကိစ္စအောင်ဗမာတပုံထားဖို့အတွက်ပြင်စင်စားစရာဘို့မလို့ဘူးခင်ဗျာအစိုးရပဲတပုံထားဖို့ပြင်စင်စားစရာမလို့ဘူးအခုကမဟုတ်ရွေးကောက်ဝဲကိုရှုံးမှလည်းကြောက်တယ်
ဟိုအဆိုးမှကြောက်တာမဟုတ်ဘူးနိုင်တာကတော့အထိုက်လဲနိုင်မှာပဲအဆိုးရမဖွင့်နိုင်မှာကြောက်တယ်အဆိုးရဘာကြောင့်မဖွင့်နိုင်မှာကြောက်တယ်ကျွန်တော်ဒါဒီတောက်ဆောက်ပြောတယ်ဘယ်သူမှအဲ့လိုမပြောရဘူးကျွန်တော်ကဝေဝိုက်ပတ်ပတ်ပြီးတော့ပြောတယ်အခုမှသာလူတွေကနတ်ဆာကတက်လာမှတောင်ပြောမြောက်ပြောတယ်လာတက်ပြောတယ်တချို့လူတွေကျွန်တော်ကြည့်တာကျွန်တော်ကြည့်ခြင်းတယ်ကျွန်တော်အင်းဒီအဆိုးရလက်ထက်ရတယ်အကုန်ပြောနေတာဘယ်သူမှအဲ့လိုကပါဇက်တော်မဟာရင်ကျွန်တော်ပဲတိုင်ခံပြီးတော့ပြောကျွန်တော်လည်းအဲ့ဒါအဲ့ energy တပုံထားတဲ့မှာကြံ့ရပါကျွန်တော်လည်းပါတယ်ထင်တယ်ကြည့်ရတာပြောရလေကျွန်တော်နောက်ဟိုဗာလဲနောက်ကြောင်းမပြောင်းရဥပဒေတို့ဘာလို့မရှိဘူးဘလို့ဘလို့ကျွန်တော်သိကြစဉ်းပြတယ်အဲ့တော့နောက်တက်မဲ့အစိုးရကအခု energy အစိုးရလုပ်တဲ့ကိစ္စတွေအကုန်ပြန်လှန်စစ်လို့ရတယ်အကုန်အရေးယူလို့ရထောင်ချလို့ရကျွန်တော်အဲ့တိုင်းပြောတာ energy ကိုယ်တိုင်လည်းဒီဘက်ကဥသိမ်းစိမ်းအစိုးရလက်ထက်ကအဲဒီဘက်ကဝန်ကြီးတွေပါစသဖြင့်ပေါ့သူတို့လုပ်ခဲ့တာတွေကအဲ့ဒီအချိန်ကာလမှာရှိတဲ့ဥပဒေတွေနဲ့ဟုတ်လားကျူးလွန်နေဆိုလို့ရှိရင်ခင်ဗျားတို့အရေးယူလို့ရတယ်ခုနကတော့ဆိုကြပါအဲ့တော့ပြဿနာတွေရှိတယ်လေဘာပြဿနာတွေလဲဒီနယ်နဲ့တိုင်ဝန်ကြီးချုပ်တွေဟာပတ်စံဘလောက်ဟိုဘာဖြစ်တယ်တို့ညာဖြစ်တယ်တို့ဒီလိုမျိုးတွေရှိတယ်ဒီလိုမျိုးတွေရှိတယ်အဲ့တော့အင်းနယ်ဒီအစိုးရလက်ထက်မှာအဲ့ဒီပြဿနာတွေရှိတယ်ရခိုင်ဝန်ကြီးချုပ်တွေကအဘပတ်စံဘလောက်ဘုံရတယ်တို့ဘာညာမဆက်ဘူးတို့အဲ့ဒါမျိုးလေးပေါ့ကျွန်တော်ပြောတာခင်ဗျားရှင်းရှင်းလေးပဲခင်ဗျားအဲ့ဒါမှန်တယ်ဆိုရင်တရားစွဲလေစွဲလို့ရတယ်ကျွန်တော်ပြောတာပဲခင်ဗျားစွဲမစွဲဘူးလားမစွဲသမျှတော့ရခင်ဝန်ကြီးချုပ်တွေကဒါဘာမှအပြစ်မရှိလို့ပဲဒီလိုပဲသုံးသပ်မှာအဲ့လိုပဲနောက်တက်မဲ့အစိုးရလည်းအခု NLD လက်ထက်မှာလုပ်သွားတဲ့လူတွေရဲ့အဲ့ဒီခုနကတော့မတမာမှုတွေပေါ့ဗျာအမှန်တိုင်းပြောတလွဲတချို့မတမာမှုလောက်တာတွေခင်ဗျားတို့စစ်လို့ခင်ဗျားတို့တာဝန်မဲတော့ဘယ်သူဘယ်အစိုးရတက်မဲမသိဘူးအဲခင်ဗျားတို့တာဝန်ရှိတယ်ဆိုရဲကိစ္စကိုကျွန်တော်အဲ့ဒါပြဝင်ပြောနေတာရေကောက်ဝင်မတိုင်ခင်တဲ့ကိုကဝင်နေလိုက်မှကျွန်တော်ဒဲပဲပြောတာအဲ့ဒါလေအဲ့ဒါအသုံးသက်ချက်ပဲလေကျွန်တော်မဟုတ်တာပြောတာမဟုတ်လားခင်ဗျားတို့ဟာဘာမှမသိဘူးနောက်ကြောင်းမပြန်ရဥပဒေဖြတ်သိမ်းပေးပါလားနောက်ကြောင်းမပြန်ရဥပဒေဖြတ်သိမ်းရင်ဖြတ်ဒါမျိုးတွေခင်ဗျားတို့ပြောနေဥပဒေကြောင့်လည်းဘာမှမသိတည်တာလည်းမဖတ်ဥစားဘူးအတိုင်းချင်းပေါ့ကျွန်တော်အဲ့ဒါမျိုးပြောလိုက်တဲ့အခါကျတော့သူကနည်းနည်းလန့်ဖြန့်သွားတယ်အဲ့ဒါမဲခိုးတဲ့ကိစ္စတွေပေါ်လာတော့ဗျာကျွန်တော်ကြောက်ပါကျွန်တော်ကြောက်တုံလို့အရှင်ဘိန်းတက်ပြီးတာအဲ့ဒါနဲ့မဲခိုးကြတော့မဲခိုးတဲ့အခါကျတော့ကိစ္စတွေကခင်ဗျားတို့တွေ့တဲ့အချိန်မှာရှင်းခိုင်းတော့လည်းမရှင်းဘူးဘာကြောင့်သူကပလန်ပြီးရှိတယ်လုတ်ရဲလုတ်ကြည့်လေလုတ်ရဲငါတို့တပုံထားမယ်ဆိုရင်ခင်ဗျားတို့ကသူကပလန်ဆွဲတာဒီမကောင်းဘူးအင်းနေရီကတကယ်တော့အဲ့လိုဆွဲထားကြမလို့ကျွန်တော်ပြောတာကရွေးကောက်ပွဲကိုတမာတမတ်ကြရှင်းပြိုင်ပြည်သူအများစုကဘာပြောအင်းနေရီကိုပိဟိုအားပေးထောက်ခံကြပါတယ်တဘောကစာမူဝဲဟိုနာတော့ဟိုအောက်ပါတယ်ပြောချင်တာအမှန်နဲ့ပြောလို့ရှိရင်50 60ရမှာပေါ့ဂုံနူးမထွက်နောက်တစ်ချိန်ကျရင်ထွက်အောင်ကြိုးစားဘူးတဘောပြန်ကိုအစိုးရဖြစ်တဲ့ခါကျတော့အလုပ်ကောင်းကောင်းမလုပ်ပြခဲ့တဲ့ခါကျတော့ပြည်သူတွေကလည်းသဘောပေါက်သွားတယ်အဓိကကတော့ပြည်သူတွေကဘာနဲ့သဘောတပေါက်လဲဆိုတော့ကျွန်တော်သုံးသပ်ပြတာပဲအစတည်းစီးပွားရေးကိစ္စတွေဥနာတော်ကဒီစီမံခန့်ခွဲမှုတွေပေါ့မလုပ်တဲ့မကင်တက်ရှိတယ်လေဒါတွေကျွန်တော်အနေနဲ့ကပြီးခန့်လို့ရတယ်ဒါမဲ့တချို့ကိစ္စတွေကြတော့အရန်ဟိုစနုညံ့တယ်တွားပြီးတော့ထိလို့မရတဲ့ကိစ္စတွေရှိတယ်။ဥပမာပြဘာသာရေးပေါ့ဗုဒ္ဓဘာသာကိုဆွဲချလိုက်တာအဲ့ဒါဘာမှမဆိုင်ဘူးလို့အဲ့ဒါကြတော့ပြည်သူတွေလက်မကန်ဘာညာကျွန်တော်အဲ့ဒါတွေတုံ့ပြန်ပြတယ်။တကယ်တမ်းကြတော့အဲ့ဒီအချက်နဲ့ပြည်သူတွေအောက်သက်ဖြစ်တယ်။နောက်စီးပွားရေးဘာညာပေါ့ဗျာသူရဲ့ဟိုစမစွမ်းနိုင်တဲ့စွမ်းဆောင်ရင်မရှိတာလို့ပြည်သူတွေကသိသွားတယ်။သိသွားတယ်ဆိုတော့လည်း तू ကသဘောပေါက်ပေါ့ तू လည်းသိတယ်အင်းလေကြီးဒါကြောင့်မို့အဲ့ဒီမဲလိမ့်မဲခိုးတဲ့ကိစ္စတွေဖြစ်တာ။ဖြစ်ပြီးတော့တကယ်ရှင်းမှဆိုတော့လည်းမရှင်းမဲ့အဲအခုလိုမျိုးနိုင်ငံရေးအဲအပြောင်းလဲအခုလိုမျိုးဖြစ်လို့ရှိရင် तू ကတပုံထားမဲ့ဆိုတော့ तू ကငကိုရဲနဲ့အကွက်ချတာပြီလားအဲအစိုးရလုပ်နေတဲ့အချိန်မှာတပုံထားမအကွက်ချတာဆိုတော့ခင်ဗျာအဲ့ဒါအစိုးရတရားမဖြစ်သင့်ဘူးဒါကြောင့်မို့ခုနကတော့နိုင်ငံတော်အာဏာကိုအကြမ်းဖက်တော်နေနေဆိုတော့ပုံမှန်နဲ့ညှိသွားတာနားမလည်ဘူးကိုထင်ရလို့စွတ်လုပ်လို့ရတယ်နဲ့မရဘူးစွတ်လုပ်လို့မရဘူးခင်ဗျားတို့နားလဲရမယ်အခု NLD ပြည်သက်တွေရောအင်အားစုတွေအကုန်လုံးဘာကြောင့်လဲဆိုတော့ကျွန်တော်အမြဲပြောရလေခင်ဗျားတို့က
ดิโมคราซีตองสู้နေတာလीဒီမိုကရေစီရဲ့အဓိကအနှစ်သာရကခင်ဗျားဒီမိုကရေစီနိုင်ငံသားတွေအကုန်လုံးပေါ့ဒီမိုကရေစီလိုချင်တဲ့လူတွေအကုန်လုံးကဥပဒေကိုလေဇာလိုက်နာတတ်ရမယ်ဥပဒေကိုလေဇာလိုက်နာတတ်ရမယ်အဲ့ဒါမှခင်ဗျားဒီမိုကရေစီအောင်မြင်မှာပေါ့ခင်ဗျားတို့ကအစိုးရလုံးနေတဲ့ NLD အစိုးရခင်ဗျားတို့ NLD ပါတီတော်မှဥပဒေကိုလေဇာလိုက်နာတတ်တဲ့အခြေမှမရှိတဲ့ကိစ္စမလေးစားမလိုက်နိုင်ဘူးလေခင်ဗျားတို့တဲ့အောင်အမေစုဝါစာဥပဒေမလေးစားမလိုက်နိုင်ဘူးခင်ဗျားတို့အဲ့ဒါဘယ်လိုသွားဥစားဖြစ်မလဲတူရဒီတပည့်သားသမီးတွေပေါ့ကိုအားပေးတဲ့ပရိသတ်ပြည်သူလူထုကိုလည်းဥပဒေကိုလေးစားလိုက်နိုင်တာမတင်သွားဘူးအမေစုကကျွန်တော်တမန်အမြဲပြောပြနေတော့လူတွေဟိုသိတယ်မဟုတ်လားလူတွေကိုပညာတက်အောင်ဟိုအသိဉာဏ်တွေတိုးအောင်ဥပဒေလေးစားလိုက်နေတက်အောင်မတင်သွားဘဲနဲ့လူတွေကိုဘာလုပ်လိုက်လဲဆိုတော့သူ့အိမ်ကိုစောက်တဲ့ခြံသောခွေးတွေပြအောင်လုပ်ပဲခြံသောခွေးသာတည်တယ်မဟုတ်လားဘာဖြစ်လဲခြံသောခွေးခြံသောခွေးကဘာမှမသိဘူးလေခြံသောခွေးကမသိဘူးသူ့ရဲ့ပိုင်စင်သူ့ရဲ့အိမ်နာသူ့ရဲ့ခြံနာကပ်လာရင်ဟောင်းဖို့ပဲတည်တာယူတဘောကဟောင်းဘဝသိတာယူဘာမှမသိဘူး तू သိတာဟောင်းဘဝသိတာယူ तू ဘာမှမစဉ်းစားနိုင်ဘူးခြံသောခွေးဆိုတာဟောင်းဘဝသိတယ်လှုပ်ပြလိုက်ကြိုက်မှာဒါပဲဒီနှစ်ခုပဲအမေစုက तू အဲ့မှာအမေစုအဲ့မှာလူတွေကိုဒီမိုကရေစီတိုင်းပြည်ကိုဒီမိုကရေစီအောင်မြင်စေခြင်းပြောတာပါကျွန်တော်တို့တိုင်းပြည်ကို तू ပဲဒီမိုကရေစီလှုပ်ပြီးတော့မလို့လို့ဘာလို့လဲ तू နဲ့မှရမလို့ပါလဲဒီမိုကရေစီရဲ့လိုအပ်ချက်ပေါ့ဗျာအမှန်တမ်းပြောရင်ဒီမိုကရေစီအောင်မြင်တဲ့နိုင်ငံတနိုင်ငံဖြစ်ဖို့အဓိကလိုအပ်ချက်ခုနကတော့ဥပဒေလေးစားလိုက်နာတတ်အောင်ပေါ့ဒီထက်နည်းနည်းချက်ပြောရင်နိုင်ငံသူနိုင်ငံသားတွေအားလုံးကအတွေးမြင်ဘဝတုဒ္ဒရ knowledge တွေစသဖြင့်ပေါ့တွေးမြင်တုဒ္ဒအကုန်ကောင်းမြင့်အောင် intelligent ဖြစ်အောင်ပေါ့ဗျာခင်ဗျားတို့ပြောရင်ပညာတတ်တာတို့ဘာလို့ဒီလိုပညာတတ်ပြီးတော့ဘာမှမသိတာတွေရှိတယ်နော်ဆိုတော့အဲ့လိုဖြစ်ရမယ်အဲ့အရာမျိုးဖြစ်အောင်အမေစုတခုမှမတင်ပါဘူး तू ကပါလဲ तू ရဲ့လူတွေ तू ရဲ့ follower तू ရဲ့ now like တွေကို तू အင်ရခွေ तू ရဲ့ခြံစောက်ခွေတဘောပဲလောက်သွားကျွန်တော်အဲ့လိုပြောတော့နည်းနည်းယိုင်တယ်လို့ဖြစ်မယ်ဒါပေမဲ့ခင်ဗျားတို့ကလည်းအဲ့လိုပြောမှမြင်မဲ့သဘောရှိဆိုတော့အဲ့ဒါပဲဇက်လန်ကနော်ဘသူမှအပြစ်မပြောနဲ့မိမိကိုယ်မိမိရဲ့ပြန်ဆန်းစစ်ဖို့လို့အဲ့ဒါပါလေပြေကျွန်တော်တို့ကဒီအချိန်မှာကျွန်တော်အမြင်ပြောမှီသေးတယ်ဗျာเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကခုနကတော့ပြောတဲ့သူများတိုင်းပြည်နဲ့ဆိုင်နည်းနည်းပူကန်ဆိုးနေတာပေါ့သူများတခြားတိုင်းပြည်တွေက COVID-19 ပြဿနာပဲရှိတယ်လေကျွန်တော်တို့ကြတော့ဗျာ COVID-19 ပြဿနာနဲ့ခင်ဗျားတို့ရဲ့တော်လန်ရေးနဲ့လာရှုံးနေတော့ဆိုးတယ်အဲ့တော့ခင်ဗျားတို့တော်လန်ရရလဲအမှန်တမ်းပြော COVID-19 ပြီးမှလုံးဝကောင်းမတင်နေကျွန်တော်ဘာလို့လဲကျွန်တော်တိုင်းပြည်ကိုချစ်တာပြည်သူတွေမနစ်မွန်စေချင်ခင်ဗျားတို့လည်းတော့မတူကျွန်တော်ကအတွေ့အခင်ဗျားတို့လို့မဟုတ်ကျွန်တော်ရဲ့ကိုယ်ရေကိုယ်တာကိစ္စကိုသိဥစားမပေးဘူးပြည်သူတွေဘေးမတိရမခအဲ့ဒီကိစ္စပဲဥစားပေးတယ်ကျွန်တော်ကျွန်တော်တို့တိုင်းပြည်တည်ငြိမ်အေဂျင်ကိုဖွင့်ပြီးတိုးတက်ဖို့အဲ့ဒီကိစ္စကိုဦးစားပေးတယ်ကျွန်တော်ရဲ့ကိုယ်ရေကိုယ်တာကိစ္စဦးစားမပေးခင်ဗျားတို့ကအဲ့လိုမဟုတ်ပြောင်းပြန်ဖြစ်နေခင်ဗျားတို့ကတိုင်းပြည်ဘာဖြစ်နေလဲလည်းမသိဘူးပြည်သူတွေဘယ်လိုဒုက္ခရောက်နေလဲမသိဘူးခင်ဗျားတို့လိုချင်တာရဲ့ပြောတယ်ခင်ဗျားတို့ဖြစ်ချင်တာရဲ့ပြောအချိန်အခါကိုလည်းမသိဘူးအခြေအနေကိုလည်းမသိဘူးအဲ့တော့တော်တော်ဆိုးတယ်ဘာကြောင့်လဲဆိုတော့ခုနကတော့အကိစ္စပဲအမေစုကခင်ဗျားတို့စုမှအဲ့လိုမျိုးတွေမထည့်ပြီကျွန်တော်ကခင်ဗျားတို့စေတနာထားလို့ဒါတွေပြောပြနေတာကျွန်တော်ကခင်ဗျားတို့အဲ့ဒါတွေထည့်ပြီးနေတာမတူတော့အမေစုကအတိုင်းပြုတ်ထားတဲ့မေတ္တာနဲ့ကျွန်တော်ထားတဲ့မေတ္တာမတူ
ไอ้เราปีดีเลยจะน่ารู้อะไรแต่อันนี้อ่ะกูแต่อันนี้กูพยังไงบ้างกูปีดีเลยกูพยังไงบ้างคุณน่ารู้ว่าโตเลยนี่ทำอะไรสิ่งนี้เนี่ยขมยารู้กูเลยเนี่ยเท่ากับยาวนะกูกูเลยเนี่ยพี่พี่เนี่ยเพราะว่าเด็กพี่จ้าล่ะไอ้ที่มาในงานนี้เลยแล้วก็โตแล้วเลยแล้วก็ตัวดูล้มยาวเนี่ยมีตัวไอ้วันนั้นนี่แล้วแล้วอะไรมันมีอย่างเงี้ยแค่ดอกแค่ดาไม่รู้เล่าจังฉันนั่งตายอยู่อีจังสิฉันเนี่ยฉันรู้ป่าเจ้าเลยสิโรแต่ช้าในงานนี้อ่ะสีพ่อยเล่าเนี่ยอะไรนะก็เนี่ยแต่ตรงนี้อ่ะฉันแต่ยุ่งในงานเจ้าเนี่ยเนี่ยเปลี่ยวอ่ะแต่ยุ่งยากดีอุตส่าห์ก็เนี่ยเนปาดีนี่เตียบีไอ้กิจจาริบอยู่อาจารย์ไม่มาอุจจาระน้องนี่จะรู้สิเนี่ยแต่ยุคไหนไงเนี่ยแต่ยุคเดียบลูจูด้าเลยตุลุจิลุอชินียาวเหล่าตุลุบลาวตุลุมาบลาวทุกข์ใครบลาวมีอะไรบลูจูด้าเกลี่ยสุดาวจนเราตีสิ่งเราจนเราน้องนี่จะเสพอยู่มั้งอ่ะนี่เดียงริบอยู่ว่ะกบายุเลจิองกูจะป้องกันไหนไงเนี่ยเลจิองตุ้มฮักเนี่ยอัลลอฮ์ลงเนี่ยจะนรกยามพี่เนี่ยแต่ชอบมั้งโหเอลูรีพี่เนี่ยเนี่ยแต่ชาแนงานเนี่ยอัลลอฮ์ลงเนี่ยจะนรกยามพี่เนี่ยสุดรอจะนรกเนี่ยได้เส้นมาปีจะนรกเส้นอะไรอุตส่าห์ไปลุ่มยาวถ้าเกิดนะจ้านี่มีด้วยเส้นอะไรอุตส่าห์ไปไม่สุดเนาะจะนรกมันได้เปล่าเนาะตะแกตะคูกองตะมาริဖြစ်ตัวကျွန်တော်တို့ရဲ့ပတ်ဝန်းကျင်နိုင်ငံတွေကြီးသူတို့ဒီမှာဆင်းမဲ့တွေกินနေကြတာအမှန်တိုင်းပြောလို့ရှိတော့ကျွန်တော်တို့အာဆီယံဒေသကိုပဲကြီးလိုက်ဗျာဖိလစ်ပိုင်မှာနည်းနည်းရှိမှာပေါ့ကျန်တဲ့နိုင်ငံတွေကတိတ်မရှိဘူးဒီတပုံထားတဲ့ကိစ္စတွေ။အထိုင်းတို့ကတော့ရှိတယ်ဒါပေမဲ့အကြီးမဟုတ်လေထိုင်းမှာဟိုထိုင်းတောင်ပိုင်းဒီမှာမွတ်စလင်ခွဲထွက်ရေးတွေပါလေဒါမျိုးရှိတာပေါ့အနည်းချင်းပါဒါတွေကသူတို့ရှင်းလို့နိုင်ကျွန်တော်တို့လိုတနိုင်ငံလုံးမှာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ရန်ဖြစ်နေတယ်အခုအမေစုရဲ့ဒီမိုကရေစီကတပုံအဖွဲ့ထက်တူတယ်ကျွန်တော်ကတော့လူတိုင်းနားလဲလို့အောင်ပြောလိုက်တာပေါ့ဗျာအဲတပုံဆိုတဲ့စကားလုံးတော့မသုံးချင်ပါဘူး။ဘာကြောင့်လဲဆိုတော့အဲဒီလိုကျွန်တော်တို့ကတိုင်းပြည်ငြိမ်းချမ်းမှုအတွက်ဒိုင်လော့ရီပြောနေတဲ့အချိန်မှာအင်အားစုတစုနဲ့တစုဒါမျိုးတွေပြောတဲ့အချိန်မှာကျွန်တော်ကတပုံဆိုတဲ့စကားလုံးမသုံးချင်ပါဘူး။ဒါတခြားလက်နက်ကိုင်အဖွဲ့အစည်းတွေအတွက်ရည်ရွယ်တာမဟုတ်ဘူး။အခု PDF ကိုရည်ရွယ်တာအမေစုဒီမိုကရေစီလောက်ပြလိုက်တဲ့တပုံတစ်ဖက်အတူလားဘလောက်ဆိုလဲဆိုတာတည်တပုံတစ်ဖွဲ့တူလာတာအဖတ်တင်တယ်ဆိုတော့အရှင်းမပြေဘူးမူလကရှိတာထဲတော့မှအဲတူလာတယ်ဆိုတော့ဒါကခင်ဗျားတို့တိုင်းပြည်ခေါင်းဆောင်တယောက်ကအဲ့ဒီလောက်ထိတော့တိုင်းပြည်ပေါ်မှာဘလို့ခေါင်းဆောင်ဖြစ်သွားလဲနော်ဒီလောက်ထိဟုတ်စားကျွန်တော်စကလုံးသုံးနေနဲ့ကြံပါမှသလိုဒီလောက်ထိမပတ်ဆက်တဲ့ဘောမပတ်ဆက်တဲ့တကယ်လည်းတော်ပတ်ဆက်တဲ့ကိစ္စပတ်ဆက်တာမှတိုင်းပြည်ပေါ်လည်းပတ်ဆက်တယ်ကိုယ့်အားပေးတဲ့ပရိသတ်ကိုယ့်ရဲ့တပည့်သားသမီးခေါ်တာကိုယ်နောက်လိုက်အင်အားစုပေါ့ပြည်သူအားလုံးထားလိုက်ပါတခြားခုနတော့အစိမ်းနေအဝါတွေအပြာတွေခဏထားလိုက်ပါသူတို့မေတ္တာမရှိထားလိုက်ကိုယ့်ရဲ့အနီပေါ့ကိုရဲ့ကိုအားပေးတဲ့ပရိသတ်တွေရပြက်စီကြောင်းလဲကြံ့လာတယ်မဟုတ်ပေကြတယ်မှာ PDF တွေကျွန်တော်တို့တွေ့တယ်မှာတနေ့တနေ့တက်လာလို့ချင်းဟိုမှာတိုက်ပွဲပြစ်ဒီမှာတိုက်ပွဲပြစ်လက်နဲ့လဲစုံတာမဟုတ်ယောက်ျားမြောက်ကျွမ်းနဲ့ရှေးတွေများညင်းသေးတွေများချားတာကြလာဆိုတော့တကယ်လေးတွေကြည့်လိုက်တဲ့အခါကျအရွယ်ကောင်းလေးတွေတိုင်းပြည်တို့လောက်အားတွေပဲကျွန်တော်စဉ်းစားအော်ဒီကလေးတွေ
ဒီအင်အားတွေကတကယ်တမ်းကျတော့တက်မတော်တဲ့ဝင်ပူဘလောက်ခေါမလဲကျွန်တော်ပြောတာတက်မတော်တဲ့ဝင်တိုင်းပြည်အတွက်အဲဒီကာကွယ်ရေးအင်အားတွေဖြစ်တာပါအဲ့လိုကျတော့တကောင်မဝင်ပြီလားမသိဘူးတချို့ကိုကျွန်တော်အကုန်လုံးမဆုလို့တချို့လူတွေကနည်းနည်းကြောက်တက်တောင်နေရှိတယ်ဆရာဝန်တွေအကုန်လုံးမဆုလို့နော်ဆရာဝန်တွေတည်းမှလည်းတကယ်ဥစားအဲအများကြီးပါတကယ်ဟိုလေးစားစရာကောင်းတဲ့ပုံကိုယ်တွေအများကြီးပါတခါလေးကြလဲတကယ်ကြောက်တက်တောင်နေရှိတယ်လူတွေမှတ်မိလားမသိဘူးဟိုအင်းနေဒီအစိုးရလက်ထက်ဒီရွေးကောက်ဝယ်မတိုင်ခင်တနည်းလောက်မှာဈေးပင်ကြီးမှာဟိုတင်တန်းဟိုဥစားဘုံဝန်တက်ကတူနှစ်ခုရှိတယ်လေဖောင်ကြီးနဲ့ဈေးပင်ကြီးမှာဟိုဆရာဝန်လေးတွားဆရာဝန်လားမသိဘူးစီရေးပြအလုပ်တာဟိုဖောင်ကြီးမှာအဲ့ဒီတင်တန်းเจ้าမှာတင်တန်းเจ้าမှာစာတင်တာတို့ชีเบียหลุดตาโหล่ะบาแล้วไม่ดีไอ้อะไรโตผิดแต่เหมี่ยวผิดแต่ยีอ่ะนี่เอไอ้โหลจอดตองนี่ชื่อเลยตันมีกาเวบูจะรอสิแท้วงตะกาวไม่วินอยู่อะกูโหลจะรอเหมี่ยวจอดเหมี่ยวจอดน่ะห่อตาแล้วไม่รู้เบญญาเราไม่หม่ำไม่เน้นน่ะตะบ้อพี่จ้ะไอ้อะไรอ่ะบาแล้วสรอกถ้าข้องจ้องเตียวเนี่ยลွယ်มาหมู่จอกอะกုံลงอนาคตอะกုံทุกข์ยากวะตรอตันเวก้าอยู่เสียอ่ะเบအဲ့အမျိုးကကျွန်တော်ခုမှကျွန်တော်ဖတ်နေတယ်ဖတ်တော့ပြီးသွားအဲ့ crusade စစ်ပွဲမှာအဲ့အမျိုးလေးအများကြီးပဲဗျ crusade စစ်ပွဲမှာဒီခရစ်ယာန်နေနဲ့ crusade ဆိုတာကတော့ဒီဟိုစားပေါ့ခရစ်ယာန်တွေကဒါ crusade ခေါ်တာပေါ့ဘာသာရေးစစ်ပွဲခရစ်ယာန်တွေကဒီဖျားသခင်အတွက်အဲဒီဟိုစားပေါ့တိုက်ပွဲဝင်တာသူတို့ကြတော့ဒါ crusade ဘာသာရေးစစ်ပွဲပေါ့ဒီဘက်အစ္စလာမ်ဘာသာဝင်ကြတော့ jihad ပေါ့ jihadGS ပွဲခေါ်တာ crusade ဆိုတာကတော့ဒါခရစ်ယာန်တွေရဲ့အသုံးနှုန်း crusade စစ်ပွဲအဲ့ crusade စစ်ပွဲတွေကအဲ့အခုအစိမ့်လေတိုင်းကဂျေရုရှလင်လို့ပါလို့အဲ့ဒါနောက်မှပြောမယ်အခုကဥစ္စာအဲ့ဒီမှာဖတ်ရင်တတော်အကြိမ်ကြိမ်ဖြစ်နေတာပထမဒုတိယတတိယသရုတ်တာစသဖြင့်ပေါ့ဘွေတစ်ဘွေတွဲနေကြတာအဲ့ဒီမှာဖတ်ရင်တခါလေကြာရင်ဒီအဲ့ဒီသူတို့ရဲ့ခေါင်းဆောင်တွေပေါ့ခေါင်းဆောင်တွေရဲ့တက်လွဲလုံးရဲ့အကုန်လုံးတက်တယ်အကုန်လုံးတေကြတာပေါ့အဲအဲ့ဒါလေဒါဟုတ်အလေခိကဆိုတာဟိုကျွန်တော်တို့ရဲ့ဒီအခုက2021ဖြစ်နေနော်အဲ1000 AD ပေါ့ဗျာ AD 1100လောက်1100နဲ့1200ကြားမှာအဲ့အဲ့မျိုးတွေဖြစ်နေတဲ့ကိစ္စတွေအခုပြောလွန်ခဲ့တဲ့အနှစ်1000တို့အဲ့ဒီနေရာနဲ့အဲ့ဒီမှာဖန်သင်္ကန်းသားယူစရာတွေအများကြီးပဲခရစ်ယာန်တွေနဲ့အစ္စလာမ်တွေနဲ့တိုက်ရအဲ့အဲ့အဲ့မျိုးပေါ့ဘာသင်္ကန်းသားရလဲဆိုတော့အဲ့ဒါဒီမှာဒီစစ်ဦးစီးပေါ့ခေါင်းဆောင်ပေါ့နော်ခေါင်းဆောင်တဲ့ပုံကိုယ်တွေတလွဲလုံးရဲ့အကုန်လုံးတက်တယ်ပြုတ်ပြုတ်ပြုတ်အဲ့လိုရှိတယ်အခုဇလန်လည်းဒီလိုပဲကျွန်တော်ကြည့်တာဒီခေါင်းဆောင်တယောက်ရဲ့ပညာမဲမှုကြောင့်အခုဒုက္ခရောက်ကုန်တာနောက်ဆုံးပြည်သူတွေရောတိုင်းပြည်ရောအကုန်လုံးဒုက္ခရောက်ကျွန်တော်တို့တိုင်းပြည်ကြီးကဟိုစစ်စစ်တဲ့အနောက်ကိုပြန်ဆုတ်သွားတယ်စစ်စစ်အနောက်ထက်ကိုပို့ဆိုတဲ့စိတ်ပိုင်းဆိုင်ရာဘာကောင်နိုင်ငံရေးကြီးချင်းအဲ့လိုပဲပြောရမှာနိုင်ငံရေးကြီးကြီးလူတွေရဲ့စိတ်ပိုင်းဆိုင်ရာစစ်စစ်စစ်အနောက်ဟိုဘက်ကိုအများကြီးပြန်ဆုတ်သွားရုပ်ပိုင်းဆိုင်ရာကျတော့ဒီဘက် infrastructure ကျတော့အရင်တို့ဖျက်ဆီးလို့မရအောင်လေဒါကျတော့အသံဖြစ် mental ပိုင်းပေါ့စိတ်ပိုင်းဆိုင်ရာမှာအများကြီးပျက်စီးသွားတာခေါင်းဆောင်တယောက်ခင်ဗျားတို့ခွေးမွေးသွားတာခင်ဗျားတို့လူဖြောက်မလို့ပဲခွေးပြောက်လို့သွားတော်ရင်နာကြကောကျွန်တော်အဲ့ဒါစဉ်းစားခင်ဗျားတို့ပြည်သူတွေတနာစာလည်းမဖတ်ဘူးခင်ဗျားတို့အကုန်ကြည့်တယ်ဂျင်းဆက်တွေသူတို့လောက်ကြည့်တာသူတို့ပဲကြည့်တယ်စာဖတ်သူမဖတ်ဘူးလူကမှတ်တာစာအုပ်တအုပ်ဖတ်ပြီးရင်ဟိုဟိုသား level တစ်ခုတက်တယ်ဗျာစာတအုပ်ဖတ်ပြီးရင် level တစ်ခုတက်တယ် level တစ်ဆင့်တက်တာ level တစ်ဆင့်တက်တာကျွန်တော်တို့အကုန်ဖတ်တဲ့စာတွေအကုန်ဖတ်တဲ့သတင်းစာလည်းဖတ်ပါညာအဲတွေ့သမျှစာအကုန်ဖတ်အဲလိုဖတ်တာဖတ်တော့ဘာဖြစ်လဲစာဒီမှာဟိုစားပေါ့တချို့
โพสต์ดิสิเดโอซาผัดเนี่ยตูบาเนี่ยส่งมาตัวติดดิดีซาว่าตูบาบรู้โชว์รอมาตัวละติดตะบออยู่ห่าเออมาผัดออมาผัดว่าดิโลเลยผัดงาอะจูว่าไม่สิอะอะမျိုးบ่ตูบาตวยมาเลยตัวติดดิซะซะละเนี่ยตูซะจองเนี่ยนะตูดีลูกเยใส่อะမျိုးบ่ดีโพสต์ကိုยีไล่ได้ลูกเยใส่กะอุบะนะกูชื่อเลยตัวซะซะตะจองละ2จองละผัดได้ติดดาမျိုးงั้นเดี๋ยวนะซะผัดละตูเนี่ยไอ้มาตะเถินซะตะผัดพี่แล้วมาจี้ละตะบัวไอ้ขาจะมาลูกอ่ะซะผัดได้ลูกอ่ะตูตัดตาซะไม่ผัดไม่ตูตัดซะไม่ผัดได้ลูกอ่ะเค้าเนี่ยบลาวไปติงาติไปงาเตี่ยวได้ติดาเนี่ยไปติดาซาผัดได้ขาจะတော့လူတွေလူတွေရဲ့အတွေးအမြင်တွေအတွေးအကြုံတွေဖြတ်တန်းကြရတဲ့တမိုင်းဖြစ်စဉ်တွေတကယ်လက်တွေ့ဘဝတွေပေါ့အများကြီးတော့လက်တွေ့ဘဝတွေကိုတည်တဲ့ခါကျတော့အတွေးအမြင်ကျဲတာပေါ့စာလိုက်တစ်လုံးမှမဖက်ဘူးကိုမအဲ့မှာထမင်းစားတာမှာဟာလာဘလောင်းမရှိသေးဘူးတဘောရွယ်အသက်ကဘလောင်းမရှိသေးဘူးဟိုပစံတော်တပြားမစားဘူးသေးဘူးသဘောပြတာဘဝအကြောင်းဖျားလောင်းလောင်းပြီးတယ်ဆိုတော့ခင်ဗျားတို့မှဒုက္ခမရအောင်ဘယ်သူဒုက္ခရအောင်အဲ့လိုရှိတယ်ဒင်းဆက်တွေရဲ့ဘဝအဲ့ဒါနဲ့ညှိပါအဲ့ဒီချိန်မှာသူတို့အတုံးချမဲ့နိုင်ငံရေးသမားကလည်းအဲ့လိုမျိုးအဲ့ဒါကိုဆော့အဲ့ဒါမျိုးအတုံးချပါအတုံးချဘဝကခါကြတော့လူဘဝကိုခွေးလုံးလုံးဖြစ်သွားခြံသောဝေဘဝရောက်အဲ့မှာလှုပ်ရှားတဲ့လလဲဝယ်လူတွေကတော့ခုနကတော့အမေရိကတို့အော်စီတို့ရောက်သွားပြီ။ပြန်စဉ်းစားကြတော့ကျွန်တော်ကတော့အမြဲတမ်းခင်ဗျားတို့ပြန်စဉ်းစားဖို့ရွယ်ပျော်နေတာ။စဉ်းစားရင်အသက်ရှိမယ်။ကျွန်တော်ရဲ့မုတ်ဆုံမဓမ္မကပြလေးကိုတနေ့တစ်ခေါက်ဖတ်ရင်အန်ဒီရဲ့ကင်းတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီကပြကျွန်တော်ဖွဲ့တဲ့ကပြတွေထဲမှာအဲ့ဒီကပြတော်တော်ကြိုက်တယ်ကျွန်တော်။ကျွန်တော်ကိုယ်တိုင်လည်းနှစ်ရက်ချာတစ်ခါတော့ပြန်ပြန်ရွတ်နေရတယ်။ပါကြတော့အဲ့မုတ်စုမဓမ္မကိုဖတ်လိုက်ရင်အခြေအနေတွေအကုန်လုံးကိုကောက်ကူဝင်မြင်တယ်မြင်တယ်ဆိုလို့ရှိရင်အကုန်လုံးကအဖြစ်မှန်နေပြီအခြေအနေတွေမြင်တယ်ဆိုရင်ကိုခုနကတော့ဗတိပြန်ပြီးတော့မှဝင်ပြီးတော့မှရှင်ကျင်တုံ့တက်တဲ့ဆိုရင်အမှန်ပဲပြန်လေသွားနိုင်တယ်ပါကြတော့သူကကြပြလေးက9မိနစ်စာလောက်ပဲဖတ်တာအယူလို့လည်းကောင်းတယ်အတိတ်ပဲလည်းပြည်စုံတဲ့ခါကျတော့အုံနောက်တဲ့ပို့ဝင်အခုလိုမျိုးပြောတော့တဏ္ဏီလောက်ပြောတော့အများကြီးပဲဒါပေမဲ့ဘာဒီမှတချို့ခါလီကျတော့မကြံ့နိုင်လားရှိဟိုကပြာကျတော့မဟုတ်ထိရအောင်အဲ့တော့လူငယ်တွေခင်ဗျားတို့မုတ်ဆုမကပြာကိုမုတ်ဆုမဓမ္မကပြာကိုခင်ဗျားတို့ဖတ်ကြည့်ကြအဲ့တော့ဒီကနေ့5လ6လအခင်းချင်းကဘာတွေဖြစ်နေလဲဆိုတာခင်ဗျားတို့ကွက်ကွက်ကုငယ်မြင်သွားမှာအဲ့ဒါကတမိုင်းပဲနော်ဒါတွေပြောနေတာကကောင်းစေခြင်းလို့ပြောနေတာခင်ဗျားတို့အကုန်လုံးပြည်သူတွေရောဂျင်းဆက်တွေရောသူတို့ရဲ့မိဘတွေရောတခုထပ်ပြောအောင်မကြုံလို့ဒီနေ့ကရောက်တဲ့ရရပြောနေတာဟိုမှာ post တခုတက်လာသူตา4ယောက်ရှိရဲ့4ယောက်လုံးတည်တံကြာတာအဲ့လိုတခုတက်လာတချို့ကလည်းဟိုစားဖြစ်တာကျွန်တော်တော်တော်အံ့ဩပါအတော်အံ့ဩပါတာ၄ယောက်ရှိ၄ယောက်လုံးပေတံကြဟာကျွန်တော်အံ့ဩပါအာလောကမှာအဲ့လိုမျိုးမရှိနိုင်မရှိနိုင်ဆိုတာဘာလဲဆိုတော့လူတဘာဝအရာတမိပေါက်တယောက်ထုံစားရှိတယ်မြန်မာစကားမှာရှိတယ်တမိပေါက်တယောက်ထုံဆိုလိုတာကဘလူအတိုင်းဝိုင်းရပါပြည့်အလူဟိုကောင်းတဲ့အတိုင်းဝိုင်းပြည့်ဆိုးတဲ့အတိုင်းဝိုင်းပြည့်ပေါ့အဲ့တမိပေါက်တယောက်ထုံဆိုတာရှိတယ်။ဟုတ်ပါဗျာ။ဒီကိုကကြီးကိုမွေးဖွားတဲ့ကိုကြီးပြင်းတဲ့ဘဝကဒီဆိုးတဲ့အတိုင်းဝိုင်းပေါ့။ဆိုတာပညာအခြေခံနေတာပေါ့လေဒီလိုပြောရမှာပေါ့နားလဲအောင်ပြော။ပညာအခြေခံနေတဲ့အတိုင်းဝိုင်းကမွေးပါစေ။တမိပေါက်တယောက်ထုံဆိုတာရှိတယ်။ဟိုဖြစ်ထုံမဲ့ခလေးကတယောက်တော့ပါလောက်တယ်။တခြားလူတွေဆိုးရင်ဆိုးနေမှာပဲ။တိုးတော်လည်းပဲ तू တယောက်ကတော့သူစူးစူးညုံနဲ့ဟိုဥသားပေါ့ထုံထုံပေါက်ပေါက်နဲ့ဘယ်လိုခေါ်မလဲ။အဖြစ်ထုံသွားတာတယောက်လောက်တော့ရှိတယ်ဒါမျိုးပေါ့အဲအဲ့လိုပဲဘယ်လောက်ပဲဟိုပညာပါခေါ်လဲဒီ
เออโหบ่ปัญญาละหลุยันซาบ่สุรากะดิยินจีเดอไตวายอ่ะบะลောက်เว่ชิ่นนี่บิตะยอกๆก็တော့ခုနတော့อ่ะซูตวานะเทมาทุนๆปอกๆဖြစ်တယ်เออไอ้อะမျိုးบ่ကျွန်တော်ပြောခြင်းน่ะตะมีปอกตะยอกทုံซาဖြစ်တယ်ကျွန်တော်အခုကြည့်တော့ညီကို၄ယောက်လို့၄ယောက်လုံးပြေးတယ်ကျွန်တော်ပြောတာ၃ယောက်လောက်ပြေးတယ်ကြာပြီတယောက်ကဟိုသာဟိုဟိုတယောက်ကအဲ့အမျိုးအပြစ်မကျူးလွန်တဲ့လူညာဖြစ်ရင်ဖြစ်တင်တာပေါ့ကျွန်တော်အဲ့လိုမျိုးစဉ်းစားတာပေါ့နော်ကျွန်တော်ပြောချင်တာကအဲ့ဒါပဲညီကို၄ယောက်ရှိတယ်ဗျာ၃ယောက်ကလူစုံလူမိုက်တွေဖြစ်တယ်ဒါမျိုးပေါ့ဟာလာထိမ့်မနိုင်တိမ့်မရဟိုသာမိမနိုင်ဖားမနိုင်ပေါ့အဲ့လိုဘယ်လိုပြောရမလဲအဲ့ဒါမျိုးဖြစ်တာပေါ့ထိမ့်လို့မနိုင်ဟာလာသို့တော်လည်းတယောက်ကအဲတိတယ်မဟုတ်လားအဲ့လိုမျိုးကျူကျူကောက်ကောက်လေးနဲ့ထွန်းထွန်းပေါက်ပေါက်နဲ့လိမ္မာရေးကြရှိတဲ့ဆိုတာမျိုးအဲအဲ့လိုမျိုးပဲဖြစ်ရမှာသဘာဝတရားအရကိုပြောတာအခုကျတော့တာသမီးဘယ်နဲ့ရောက်မွေးတာလဲတော့ကိုမသိဘူးဗျာအဲ့ထွန်းပေါက်တဲ့လူကလည်းတခြားမှကြံ့ကြံ့နေမှာအခုတော့ตา၄ယောက်က၄ယောက်လုံးပေတံကြရတယ်ဆိုတော့ပေတံကြရတယ်ဆိုတော့ तू ကကြမ်းမဲ့အကြောင်းရှိလို့ပေါ့ဟာအဲ့ဒါကိုမြည်ရလာကြလို့မရဘူးကျွန်တော်ပြောတဲ့နရွယ်ကိုက်ခံရမယ်မိဘမှာတာဝန်ရှိတယ်လေဒါမိဘကတုံတင်ဆုံးမမှုဘလောက်အာနေလဲဆိုတာကြည့်တော့ပေါ့ရှိသမျှအကုန်လုံးဥစ္စာဖြစ်သွားကျွန်တော်ပြောတဲ့တယောက်လောက်ကြံနေဆိုရင်မဆိုးကြကျွန်တော်ပြောတာလေအခုကျတော့ဒါတော်ကြီးကိုရင်နာစရာကောင်းတယ်ရင်နာစရာကောင်းတယ်ဆိုတာတည်တံကြတော့ပြောတာမဟုတ်ဘူးကျွန်တော်တော့ဒါသူ့ဟိုကိုပြုတဲ့အမှုကိုခံရမှာပဲလေနော်ကျွန်တော်ပြောချင်တာကစိုးပဲစိုးနိုင်လုံးနိုင်လို့ပြောချင်တာစိတ်တည်းအခုတည်တာကြာသွားဆိုမိသားစုလိုက်မိုက်တဲ့ပုံပဲဒါကြီးကတော့တော်တော်မကောင်းเนาะအဲ့တော့ဘသူနောက်ဆုံးတော့ကိုပဲဒုက္ခရောက်တာပဲလေအဲ့တော့မိပါတယ်မိပါတယ်ကိုသားသမီးကိုထဲရမယ်မဟိုသားတွတ်ထားပြီလို့မရဘူးတွေ့တယ်မဟုတ်လားဟိုမှာတော်ရမ3ယောက်ပြတ်တက်ပိုက်တယ်ဟိုမှာဝယ်ရင်တော့ရိုက်တယ်ခင်ဗျားတို့ရုပ်တွေတော့မှတ်မိတော့ပါတယ်ခင်ဗျားတို့မိဘတွေရင်ကျိုးတာပေါ့အဲ့ဒါဘာဖြစ်လို့လဲမိဘတွေမှလည်းတာဝန်ရှိတယ်ကိုယ်သားသမီးကိုထိုင်ခင်ဗျားတို့ကဒီပေါ့ဗျာဟိုမိသားစုလိုက်မိုင်းနေတယ်ဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်ပြောချင်တာကတော့ကိုယ့်ကိုအကုန်လုံးဂျင်းဆက်တွေရောမိဘတွေရောအကုန်လုံးစဉ်းစားကြတော့နော်ကျွန်တော်ရဲ့မုတ်ဆုံးမဓမ္မဆိုတဲ့ကြံပြလေးကိုဖတ်တချို့လူတွေလည်းကျွန်တော်ကအမှန်တမ်းပြောမိတ်ဆွေတွေရှိတယ်လေအားနာတယ်ဗျအချိန်နဲ့ကနည်းနည်းကောင်းသွားပါရင်ရှယ်လို့ရတယ်ဘာကြောင့်လဲဆိုတော့ကိုကတော့အသိမြင်ရတာပေါ့ဆိုတာကနားထောင်တယ်ဖြစ်ဖြစ်အဲဘယ်လိုခေါ်မလဲဖတ်တာဖြစ်ဖြစ်အဲ့လိုမျိုးပေါ့အသိရတာအသိတိုးတာပေါ့အတွေးမြင်ရတာအဲ့ဒါလက်ရှိကံမှာရမှာကိုတယောက်တည်းသိနေကိုတယောက်တည်းတတ်နေကိုတယောက်တည်းမိုးပြန့်နေလို့လည်းမရကျွန်တော်တို့တယောက်ချင်းတယောက်ချင်းကကိုယ့်ရဲ့ဘေးကိုချက်ချဲ့ပြီးတော့မှလက်ရှိကံမှာရမှာကောင်းတဲ့အသိမြင်တွေအတွေးခေါ်တွေဆိုတာကဒီလိုလက်ရှိကံမှာရလက်ရှိမကမ်းရင်လည်းကျွန်တော်လည်းအာညာရုံမရှိအမှန်တမ်းပြောရတော့အဲ့ဒီသဘောတွေရှိတယ်ဟိုရှယ်ခိုင်းတာတော့မဟုတ်ပါဘူးဒီအချိန်မှာလည်းအဲအရင်ကြောက်ရတဲ့အချိန်တော့ဒီလောက်လည်းမဆိုးတော့ပါဘူး NLD ဒီလောက်လည်းမဆိုးတော့ပါဘူးလို့ထင်ရတာပဲเนาะအဲ့တော့မြတ်တရားခန့်နဲ့တချို့ဟိုရှယ်သင်းတဲ့အဲ post တွေကြရင် share ဟိုဥစားဘာကြောင့်လဲဆိုအသိပညာဖြန့်ဝေရမှာဖြန့်ဝေမှာမသိတဲ့လူတွေသိလာမှာသိလာမှာကောင်းလာမှာဒါမျိုးပေါ့ကျွန်တော်ပြောချင်တာလူတိုင်းမှာတာဝန်ရှိတယ်ကျွန်တော်ကိုယ်တိုင်လည်းနိုင်တဲ့ပကနေပြီးတော့ဟိုသက်ဖြစ်တာပဲသို့တော်လည်းဒီကိစ္စကလူတိုင်းမှတာဝန်ရှိတယ်ကျွန်တော်တယောက်တည်းမှပဲတာဝန်ရှိနေတာမို့မြစ်တရားကန်တာပါနော်အဲ့တော့နိုင်ငံသူနိုင်ငံသားများအားလုံးကိုဗစ်ကပ်ရောဂါကြီးကနေလဲကြော်လွားနိုင်ပါစေပေါ်ဆလို့မရဘူးကျွန်တော်တို့အဲသတိနဲ့ကိုဗစ်စီးမျက်စီကန်းနေနဲ့ကျွန်တော်တို့နေထိုင်ပြီးတော့မှတယောက်နဲ့တယောက်ကူညီဖေးမရမယ်အဲ့တော့စီဒီအန်ဆရာဝန်တွေလည်းတတ်နိုင်လို့ရှိရင်တော့ဗျာပြည်သူတွေရဲ့အခုလိုမျိုးဟိုသားမှာအဲပါဝင်ပြီးတော့မှဟိုသားဖြစ်စေချင်တာပေါ့နောက်တစ်ချက်နိုင်ငံရေးပါတီတွေကျွန်တော်ပြောဖို့ကြံခဲ့တယ်နိုင်ငံရေးပါတီတွေကဒါတကယ်တမ်းကျတော့အခွင့်ကောင်းမယ်
ဘာကြောင့်လဲဆိုတော့လူတွေကနိုင်ငံရေးလှုပ်ရဲဆိုတာပြည်သူကိုကဲကောင်းစေခြင်းလို့တိုင်းပြည်ကိုကောင်းစေခြင်းလို့တိုးတက်စေခြင်းလို့ဒုက္ခတွေကိုတည်တယ်မဟုတ်လားဟုတ်โอเคเตียนรู้บ่เปียบ่รู้คอมเลยไอ้โลสึกแต่มิ่นๆนี่จ้ะลุกอ่ะเว้ยรู้เว้ยอยู่ซ่ามาอะกูทุกข์ยากเนี่ยเลยต้านดีอ่ะปิดูนี่แหละตะชู่งั้นนี่แหละจนผมเนี่ยสั่นหลุดเลยสั่นหลุดแล้วสั่นไอ้30หลุดไอ้30หลุดแล้วจนไอ้ไอ้นีนาจีนนี่ชื่อแหละตะชู่ละซ้านเนี่ยต๊องแหน่เลยตะชู่อ่ะแหละไม่ซ้านได้ไม่ต๊องแหน่တော့ไม่หอบป่าวซ้านเนี่ยต๊องแหน่จักบ่าပြောจินน่ะโดยตลอดเลยเว้ยเล็ดลุเล็ดสาดีดิအမြဲလဲဟိုသာလှူနေကြပါတယ်အလင်းတင်းတယ်လို့ဆိုတော့ဟိုနှစ်အိမ်ကဟုတ်တယ်သူတို့နှစ်အိမ်သုံးအိမ်ကသူတို့မယူလေဟာဘာဖြစ်လို့လဲကျွန်တော်အဲ့ဒါမျိုးဟာသူတို့ဘာဖြစ်လို့လဲမသိဘူးအဲ့ဒါမျိုးဟုတ်တကယ်တော့အဲ့လိုမဟုတ်လူကျင်တာကတကယ်တော့ယူကျင်တာပေါ့ဟိုဆန်ဟိုသာပေါ့အဲ့ဦးနှစ်အိမ်ပေါ့တပိုင်းတပိုင်းခွဲကြအဲ့လိုမျိုးပြေဆိုတော့ဘာမှမဟုတ်ဟိုတထိုးတစ်ကြိမ်ပြေးတဲ့အချိန်မှာသူတို့ဟိုကဒီဘက်တအိမ်ကသူတို့နောက်ထားလာနောက်ထားလာဘာတော့သူတို့ကဟိုကဒီအမေစုအားပြေးတဲ့ဟိုပရိသတ်တွေပေါ့လေနော်ကျွန်တော်ကတော့ခွဲခြားမှုမရှိပါဘူးအဲ့လိုမျိုးလေးမရှိကျွန်တော်အိမ်နေလာချင်းသူကသူဘယ်ကာလာပဲအားပြေးပေါ့နော်ကျွန်တော်တော့ပြဿနာမရှိဘူးအဲ့ဒါကျွန်တော်လည်းမဆိုင်ဘူး तू အားပေးလို့ရတာဒါလည်းကျွန်တော်ဟိုသာအဲ့ကိုအိမ်နေနာချင်းနေအဲ့ဒါမျိုးဒါပေမဲ့ဟိုတအိမ်က तू ကနောက်တာဘာနောက်လဲဆိုတော့အဲ့ဟိုလုံခဲ့တဲ့တစ်ချိန်ပြီးတော့နင်တို့တော့လည်းဟိုဒီစရာဟိုသာဘာဖြစ်လဲညာဖြစ်လဲပေါ့နင်တို့ဟိုသာပြောအဲ့ဒါနဲ့ဒီတစ်ချိန်ဟိုသာဖြစ်တော့ तू ကမယူရဲတာညာဟာကျွန်တော်ကြားတော့အာမဟုတ်ဘူးအဲ့လိုရတယ်ဘာမဟုတ်ဘူး तू က तू အမေစုပဲအားပေးဘာပဲအားပေးဒါမဆိုင်ဘူးအားပေးလို့ရတယ်ကျွန်တော်လည်းသူ့ကိုမနှောက်ဆက်ဘူးအားမပေးရဘူးလည်းမပြောဘူးကျွန်တော်ဘာမဆိုင်ဘူးလေဒါကိုယုံကြည်ချက်နဲ့ကိုပဲနော်ကျွန်တော်ဒီမှာဟိုသက်ဖြစ်တာပြောချင်တာကအဲ့အမျိုးလေးဟိုသက်ဖြစ်တဲ့အချိန်မှာတဏှာနဲ့ကျွန်တော်ကိုလှမ်းပြီးတော့အဝေးကြီးပဲအဲသူတို့ဒေတာဘက်မှာလည်းအဲ့လိုမျိုးတွေငပ်ပြတ်နေတယ်ပေါ့ဟိုသက်ဒုက္ခရောက်နေတာပေါ့ငပ်ပြတ်နေတာမဟုတ်ဒုက္ခရောက်နေတာပေါ့လူတွေဒီလောကိုင်းစားတော့လို့မရတတ်နိုင်လို့ရှင်ဆရာဟိုသက်ဖြစ်ပါဒီလိုမျိုးဖြစ်တယ်ဆိုတော့ကျွန်တော်သိစေချင်တာကလူတွေလည်းတချို့ဒုက္ခတော်တော်ရောက်လာ။အဲတော့ဝိုင်းခုကြရမယ်ပါတီတွေနိုင်ငံရေးပါတီတွေကိုဗစ် -19 နဲ့ပတ်သက်ပြီးတော့လူတွေဒုက္ခရောက်နေတယ် max ကိစ္စတွေနားတော့စာဝန်နေရေးကိစ္စတွေစသဖြင့်ပေါ့ဗျာဆန်တပြီးနိုင်တပြီးနှစ်ပြီးနိုင်နှစ်ပြီးပေါ့။ခင်ဗျားတို့စားတဲ့လူတွေတော့သာဟိုသာစားနိုင်တဲ့လူတွေတော့သာဆန်တပြီးနှစ်ပြီးကဘာမှမဟုတ်တာတကယ်တမ်းကျတော့ဒီတာမန်လဲလို့လဲစားလေးဘဝခင်ဗျားစံနှစ်ပြီသုံးပြီတော့ပြေးလဲသူ့မှာတော်တော်ဝမ်းသာတယ်အဲ့လိုမျိုးရှိတယ်သူတရက်နဲ့သုံးရက်စားလို့ရတယ်ဆိုမဆိုးဘူးလေနိုင်ငံရေးပါတီတွေဝိုင်းပူရမယ်ခင်ဗျားတို့မဲရကနေမှခင်ဗျားတို့အဲ့ဒါလေးခင်ဗျားတို့ပြောဖို့ကကြံ့ဝါတယ်ဒီနေ့တော့မရဘူးအဲ့ဒါပြောပြီးနော်အများကြီးပဲရှိပါတယ်ခင်ဗျားတို့နိုင်ငံရေးပါတီတွေပါတီပေါင်း95ခုရှိတယ်ပါတီကြီးရည်သေးရည်လာမပြောနဲ့ကိုအနီပတ်ဝန်းကျင်ပေါ့ဗျာဆိုတာကိုစီယုံရတဲ့နယ်မြေတွေကိုဒီမှာပရိသတ်တွေရှိတယ်ကိုဒီပါတီကနိုင်ငံမနိုင်ပါလေဒီလိုပဲဝိုင်းဝန်းပြီးတော့မှနိုင်တဲ့လူပေါ့စသဖြင့်ပေါ့ဒီလိုမျိုးစူးစီးနဲ့စံတပြီးနိုင်တပြီးနှစ်ပြီးနိုင်နှစ်ပြီးပေါ့ဗျာမက်စ်တစ်ခုနိုင်တစ်ခုနှစ်ခုနိုင်နှစ်ခုနောက်ဆုံးမနိုင်လို့ဆိုရင်ရက်ွက်တဲ့မှာလိုက်ပြီးတော့ minus order ပေါ့မက်စ်တက်ကြပါတော့ဘာလို့ညာတော့ covid-19 ဘလောက်ကူးစက်နေပြီးတော့အပြည်အမြပူပေါင်းပါဝင်ကာကွယ်ရမယ်တို့တတိစီကြပါတို့ဘာလို့ညာလိုက်အောင်လေပေါ့အကျိုးရှိရဲ့အဲ့ဒါတိုင်းကြီးတွေခင်ဗျားတို့ဘာလုပ်နေကြလဲပါတီတက်ောက်တိတ်ပါတီမတွေ့ဘူးပါတီတွေဖြတ်လိုက်ပြီလားမသိကျွန်တော်ကြည့်တယ်ခင်ဗျားတို့ကဘာလဲရွေးကောက်ပဲလုံးမမဲပြိုင်လို့ဟိုမဲနိုင်ရင်လွတ်တော်ရဲ့ဆိုတာအဲ့လိုလားပါတီမမသိဘူးโอเคနော်အားလုံးအေးချမ်းကြပါစေဘေးကင်းကြပါစေနော်ဒီနေ့ကတော့ရောက်တဲ့ရရပဲသို့တော်လည်းပဲအဲဒီလူတွေအတွက်အကျိုးရှိမှာပါเนาะအေးချမ်းကြပါစေဘေးကင်းကြပါစေကျေးဇူးတင်ပါတယ်เนาะ